majore molo amena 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 nge thulo le kwa di tet ywe ya le yan nge lo le me ya ro ko le ro ma yan nge lo le no ma ne twa sin ma so ya lo ma ne twa sin da ko wa ye le lo ba the ne chu ya mo a ko wa di le chin o chai bi da phit ne ya de khu ya naw thu wa ကိုချက်ကြီးဒီဘက်မူးနဲ့သူဆိုထားတဲ့ဟာတခုကတော့မိုက်တယ်မိချင်းနာရှာရမလို့ကုလလာရောကိုဒကူစားအဲ့ဒီချင်းလေးပြန်ဆိုပြဖို့အကြောင်းဖန်လာတာတော့ဒီကတော့ဟိုပါပါပဲကျွန်တော်တွိုင်းလိုင်းနဲ့ပေါ့ဒီ FN နေပြီးတော့နင်ကိုဗလာဟိုတချင်းလေးကိုအရင်ကမိုးဆိုပြန်နားထောင်ပြစ်တာပေါ့ကျွန်တော်တော့မင်းတို့ဟာတချင်းလေးကအရင်ကကိုရောငငယ်လေးတွေကလည်းကြိုက်ခဲ့ရတဲ့တချင်းလေးဆိုတော့လေငငယ်လေးကကြိုက်ခဲ့တဲ့တချင်းဆိုတော့အဲ့ဒါနဲ့အဲ့တချင်းလေးကိုပြန်ပြီးတော့ပုံစံတက်လေးနဲ့ပေါ့တော့ပြန်ဖန်တီးရင်ကောင်းမလားဆိုကိုစိတ်ကူးလေးပေါ်တာပေါ်တော့အဲ့နဲ့ကို agency ရှိတယ်ကိုမှလေအဲ့ကို agency ကဖွဲ့နေတဲ့ကိုတိုင်ပင်လိုက်တာပေါ့နော်တီဟာတော့အဲတိုင်ပင်လိုက်ပြီးတော့ကိုကင်ကြီးတော့တိုင်ပင်လိုက်ပြီးတော့ဒါလေးကိုတို့တို့လေးဖန်တီးခြင်းနဲ့ပြန်ဖုံဖုံရင်ကောင်းမယ်ပေါ့ဆိုအဲ့မှာအားလုံးကအားဟုတ်တယ်ဒီချင်းလေးကတချင်းကောင်းလေးပဲပေါ့နော်ဆိုတော့အဲ့နဲ့ဒီဆရာနီနီဆန်ရှိကိုကျွန်တော်ကိုယ်တိုင်ပဲအဲလမ်းပြီးတော့ခွင်တောင်းပြီးတော့ဒါလေးကိုကျွန်တော်တို့ပြန်လဲဟိုဖန်တီးခွင့်ပေးပါပေါ့နော်ဆိုတော့အတေးဆရာကိုနီဆန်လည်းတကယ်ကိုလိုက်လိုက်လဲလဲသူလည်းဟိုဒီဆုခွင့်ပေးပါတယ်အဲနဲ့ပဲဒီသချင်းတို့ပြန်လဲပြီးတော့ဒီလိုပုံစံလေးပြန်လဲပြီးတော့ဖန်တီးခွင့်ရတော့မင်းနာမင်းနာမင်းနာမင်းကောင်းလို့ဆိုရင်တော့ဒီချင်းလေးရဲ့ဟိုပါပေါ့အစတော့ဒီချင်းလေးကိုကြိုက်ခဲ့တာတော့ကျွန်တော်တို့ဒီအထက်တန်းကျောင်းသားဘဝမှာလည်းကြားဘူးခဲ့တာပေါ့ကျွန်တော်ခေါင်းထဲ8တန်းလောက်လေးရဒီရင်ကုန်ဘုံကိုဗလာရဲ့တချင်းပေါ့ဒါအဲ့ဒါကိုကျွန်တော်အရင်ကကြိုက်ပြီးသားတချင်းကိုပြီးတော့ဒီမှာဒီတကယ်ညီကျော်ညီလေးပေါ့တေဟာနေပြီးတော့ဒီသူနဲ့ဒီဆိုတော့ကိုချက်ကြီးနဲ့ကြတော့ကိုချက်ကြီးနဲ့ကြတော့သူကဘောရာဖြစ်နေတော့ဒီချင်းလေးပြန်ဆူထားတယ်ပေါ့နော်အဲ့ဒါလေးကိုအကုန်နဲ့ရိုက်ပြီးတော့ဖန်တီးခြင်းနဲ့ပေါ့သူကပြောပြတာတော့အကူအရဒီချင်းကိုကြိုက်ပြီးသားဖြစ်နေရတခုနောက်တစ်ခုကကိုချက်ကြီးကဒီဘက်မူးနဲ့သူဆိုထားတဲ့ဟာတခုကတော့မိုက်တယ်မိုက်တော့အဲ့နှစ်ခုပေါင်းလိုက်တော့ကိုရဒီချင်းမှာအာပါဝင်ရမယ်ဆိုတော့မူးကတော့အပြည့်ပါနေတော့ဖီရလည်းပြည်လာနေတော့အဲ့ဒါနဲ့အဲရိုက်မြညီလေးဆိုပြီးတော့အဖန်တီးကြတော့ဖန်တီးတဲ့အချိန်မှာလည်းပထမတော့ညီလေးကတော့အာကိုလည်းဒီမျိုး MTV ဒီ music ဟိုဟာဒီမှာ MB ဒီမှာတေးဥဆောင်လာတာကြာပြီလေအရင်တော့တေးဥဆောင်ဘူးလေခုနောက်ပိုင်းတော့ဟိုလိုမျိုးဟိုလိုမျိုးပြန်ပြီးတေးဥမဆောင်လာနေကြာပြီဆိုတော့ဒီမျိုးလေးလည်းပြန်ပြီးတေးဥဆောင်အောင်မယ်ဆိုတော့ချမယ်ဘာညီလေးဆိုပြီးအချကြတော့တချင်းရတယ်ဒီကောင်ကကြိုက်ပြီးသားဆိုသူရေးထားတဲ့ဒီဇလန်းစညုံးမှာလေကိုလို့အမယ်ဟာတွေကမိုက်နေတော့အမိုက်နေတော့အညီလေးဟိုကတော့အသက်ကြီးပိုင်းနေကြတော့လေဒီမျိုးလေးပြောရတော့ညီလေးကိုကြီးနည်းနည်းလေးငယ်ဆိုတော့လေကိုကဒီအသက်ရွယ်ကြီးရတယ်ရဲငယ်လို့လည်းမရတော့ကိုလေးရတော့ကိုအသက်ရွယ်40ကျော်ပြီဆိုတော့အဲသူကရဲငယ်ရောလေနောက်ပိုင်းနဲ့သွားဆင်နေမှာဆိုတော့ရဲငယ်နောက်ပိုင်းသွားဆင်တာကိုကရဲလေးလို့ပါထင်တယ်ကျိုးရမဟုတ်ဘူးအဲ့လိုကအဲ့လိုငယ်ပိုင်းလေးဆိုတော့အကြီးပိုင်းကျတော့ညီလေးတို့ကိုကြီးကိုတစ်ချက်တော့ဟိုမိတ်ကက်တွေပါတယ်တခြားလေးလုတ်ပေးပါဆိုတော့ okay ကိုကိုလည်းကျွန်တော်မိတ်ကက်ခါပေးမယ်ဆိုတော့တကယ်ကောင်းလေးပါတယ်ဖြူပါကြနခံဒီနခံမုတ်ဆေးတွေပါဖြူပြီးတော့အဲ့လိုအကြီးနဲ့အငယ်နည်းနည်းလေးတော့ကြီးတဲ့လူတော့တိတာပါပါတယ်အဲ့မျိုးလေးဖန်တီးခဲ့တာဟုတ်ကဲ့ပါဟုတ်ကိုဟိမင်းနဲ့ပူတူပါတော့ကိုဟိမင်းနဲ့ကိုကိုကြည့်ပြီးတော့ခါငါနဲ့တူတယ်မြင်ကြည့်တာဦးဟိမင်းနဲ့တူတယ်တော့မှန်ကလေးနေပြီးတော့ကိုဟိမင်းကိုကြည့်ပါတော့ကိုဟိမင်းဖြစ်သွားတာတော့အဲ့ဒါကိုပါကိုရှေ့ပြီးပြောလိုက်သူတို့လိုက်စားတော့လူတမဆေးညူရမူလာမတီချာသူကိုတန်ညာငယ်လေးတွေကကျွန်တော် MD ဖြစ်တယ်တချင်းကောက်ကြီးခစ်ပါခဲ့ဆိုရင်ကိုကင်ကြီးကအမြန်တေးဥဆောင်တယ်တွေ့ဘူးတော့အဲ့ပြူတော့နမကိုဒါစီနီယာလေးဖြစ်ကိုအားကြရဖြစ်လို့ကိုလည်းအပြင်မှာလည်းညီကိုလို့ဖြစ်နေတော့ရိုက်မယ်ဆိုစဉ်းစားတော့နောက်တစ်ခုကအဲဒီတချင်းလေးကလည်းအရင်တော့ကတချင်းလေးပေါ့နော်သူကဟိုရှင်းပုံစံနဲ့လည်းမိုက်တယ်အဲ့နဲ့ကိုညီနဲ့စကားပြောနေတယ်ကိုညီကိုမျက်လုံးနဲ့သွားမြင်ကြည့်တာပေါ့နောက်ပြီးကိုကင်းကြီးဆိုလို့ရှိရင်လည်းတော်တော်များဟာတာဟာတာပဲဘာညာအဲ့လိုထင်တာပေါ့နော်ကျွန်တော်တော့ကိုညီရဲ့အကြောင်းကိုသိတယ်သိတော့အမှမဟုတ်ဘူးလို့ဒါကိုကင်းကြီးကိုမတူတဲ့တစ်ခုခုပေါ့ဒီအမှာလုံးဝအဲ့လိုအတီလေးဟိုမှာအဲ့လိုတကယ်ခံစားမှုတကယ်သူ့ရဲ့ identity တော့ပါရောပေါ်အောင်ပေါ့ကျွန်စဉ်းစားနေနေအဲရေးလိုက်ပြီးတော့ကိုညို့ပြကိုကင်ကြီးဒီမှာကျွန်တော်ဒါလေးရလေးရှိတယ်ကိုချက်ကြီးတချင်းလေးဟာမိုက်နေတယ်ကိုချက်ကြီးလည်းအရှိမပြောကိုချက်ကြီးအဲ့ဟာကောင်းတယ်ကိုကင်ကြီးနဲ့ရိုက်တယ်ကိုချက်ကြီးကလည်းကိုကင်ညို့ကြိုက်တယ်အဲ့ကောင်းနေအဲ့တည်းဆိုတော့ပုံလေးဟိုဟောတေးဥဆောင်နိုင်ပဲကြိုက်ကြိုက်အဲ့တော့ချွေကြိုက်နေအဲ့ဒါနဲ့ကိုကင်ကြီးနဲ့အဲ့လိုစပြီးတော့ရဲဖို့ဖြစ်သွားတာပေါ့ဟိုတကယ်တဲ့ချိန်မှာလည်း
တခြားတသက် item တကူချင်းတွေတခြားလေးလုပ်ပေးကောင်းလားအဲ့ဒီအဲ့ဒီမှာဟိုလူကြီးပုံစံပြင်ဆင်ပြီးွားခြင်းမှာကျွန်တော်ကတပြင်းအနေတစ်ခုရိုက်နေတာပေါ့နော်ရိုက်ဖို့လုပ်နေခြင်းမှာကိုကညာအားသေးတယ်အဲ့တော့ तू ကဘာလုပ်လဲဆိုတော့အဲ့အပြင်ဆင်တဲ့ तू ကအပြင်လမ်းထွက်လျှောက်တာလျှောက်သွားပြီအာတော်လူလျှောက်သွားတာအဲ့ရက်ပတ်လည်းလျှောက်သွားပြီးတော့တွေ့လူတွေကလိုက်ပြီးလိုက်နှုတ်ဆက်တာရက်ပတ်ထဲကအိမ်ကြီးကောင်းတယ်နော်အဲအဲ့ဘာလို့မသူမသိဘူးလေချော်လေသူကွက်ကြီးကွက်ကြီးနေတယ်အဖိုးကြီးတောင်ဘာကြီးမေးရလဲအိမ်နေဝယ်ချင်လို့လားချမ်းနေရောက်ရောက်ချင်လို့လားဒါကြောင့်လိုက်မေးတာအဲ့ဘာလို့လဲသူကဟိုတရားကြည့်ပြီးတော့မှနောက်မှပြန်ပြီးတော့ဩဟိုဟိုကုတ်ကင်းကြီးအပြင်းမရွာနေမလို့ကုနာလာပြီးတော့ကရွာမေးပြင်းမရွာသူကဒီဟာကိုရိုက်ပြီးတဲ့အချိန်မှာကိုကအရင်ရှိချင်နေပြီညလေပြီးသေးဘူးလားညလေပြီးသေးအာကိုလောက်ထားတဲ့ဟာလေးတခုကိုဟိုရိုက်နေနေလေကိုကခံစားထားရတာဆိုတော့ဒီချင်းလေးကိုမျောနေရပဲမျောနေတော့အကုန်ပြီးွားချင်ကြည်ချင်တာညီကညီလေးမပြီးသေးဘူးသူကကျွန်ခီးတော့တဲ့အချိန်မှာကိုကြီးဟိုကတော့အကုန်တော့နှိပါတော့ပြီးနေပြီဒါပေမဲ့ဘယ်သူမှတော့မပြားနေဘူးသူ Telegram ပို့တယ်ပို့တာကိုတယောက်တည်းအိမ်မှာကြည်တယ်ကျေနေပြီကြည်နေတော့အခါပေါင်းများဆိုကြည်မိတယ်တကယ်တမ်းဆိုကိုကြောင့်တော့ view တွေတော်တော်တိုးသွားတာကိုတည်းဒီဟာကိုကျင်းနေတာဒီ NG မေးပြင်းမှရွာနေမလို့ကိုတည်းအိမ်ထက်သူကရွာမေးချင်တာရှာနေမလို့ပြတဲ့ချိန်မှာလည်း तू ကဘယ်လိုခေါ်မလဲဟိုမင်းကြီးတွေလူရင်းလေးတွေပဲ तू ထုတ်ပြီးတော့ဒီဟာလေးတွေပြသွားတာเนาะစင်မပြေဘူးလေးတွေလူတွေပြသွားအချင်းမှာတိတ်အများကြီးမပြသွားအောင်ပြီးရင်เนาะအမအဲအဲ့အရေးတခုလည်းကျွန်တော်သူ့ idea တွေခြိုက်တယ်တကယ်ဟိုဘယ်လိုတိုးတိုးလေးလေးမှတော့ထိထိမိမိလေးပေါ့ဇိုင်းကျွန်တော်ကတော့ဟိုဟာရိုးရှင်းရှင်းပဲတွေးလိုက်တာပေါ့ရိုးရှင်းရှင်းရိုးရှင်းရင်းလေးပါပဲတကယ်မလားအဲ့ဒီဘက်မှာလည်းဒီကိုရှက်ကြီးရဲ့ဒီဆိုအဆိုမှုတွေကိုလည်းထည့်ထားတာတွေမိုက်တယ်သူအဲ့လိုမျိုးကိုရောဟာလေးပြရပြရွေးရကိုရှက်ကြီးရဲ့အဆိုကဲလိုက်ပြပြီးအပီယန်တို့တီးတဲ့ဟာဒီပြန်လို့ဒီအနောက်ကပက်တန်နေတက်တက်ဟာလေးရဆက်ဟိုဒိန်းဒိန်းလေးအဲ့ဒါလေးတွေအဲဆိုက်ကဖုန်းဆိုဒီဆိုလိုတစ်ခုလုံးကဆိုက်ကဖုန်းနဲ့ဆိုတော့လေဒီအဲ instrument အားပေးပြီးတော့သူလုပ်ထားတဲ့ဟာတော်တော်မိုက်တယ်နော်ဆိုလိုမှာနော်ဒီဆိုက်ကအဓိကပီယန်နိုနဲ့ဆက်ဆိုဖုန်းဆက်ဆိုဖုန်းလည်းတော်တော်ပါဟုတ်မှာမျိုးကိုချက်ကြည့်ရဲ့ဒါမှုအပြင်းနဲ့ဆိုတော့ဟုတ်တယ်တော်တယ်တော်တယ်ဘူးဆိုတော့ဆိုတော့ခံလာမိချင်းနာရှာရမလို့ကိုယ်ကိုယ်ကိုစားမရှိရင်တချင်းကောင်းလို့အများကြီးရှိသေးတယ်ဟုတ်လားလာမယ်လာပါဘုံကျူးတွေအမိုက်တွေရှိဟုတ်ပါပြီးတော့ကျွန်တော်တခုလေအဲ့တချင်းမှာကျွန်တော်ဟိုဖြတ်လိုက်တဲ့ဟာလေးတွေငါအမားလေးဟို making ဟာလေးတွေအဲ့ဒါလေးလည်းတသက်ကိုရှက်ကြီးအကောင့်မှာတင်ပေးဦးမှာပါနော်ဟုတ်တယ်ဟုတ်တယ် behind the scene လေးတွေပေါ့အမားအဲ့မှာကိုကီနီရဲ့ item တချို့တွေပါဦးမှာရှိသေးတယ်ကျွန်တော်ခုနလေးဟိုတူတူနဲ့လုံရင်းလာကြတယ်ထည့်လိုက်တာပေါ့နော်ဒါကျွန်တော်အများကြီးထားတာကဲအများကြီးပဲအမှကိုကင်းကြီးချူ item နဲ့ရှိသေးတယ်အဲ့ behind the scene မှာထပ်ထည့်ပေးပေးပေါ့ကျော်ရည်ဒီကောင်းတဲ့ character တွေအားကြီးလိုက်တာတော့ကတော့ဟုတ်တယ်အမှန်မဲတာဟုတ်တယ်ဘာလို့ကျွန်တော်လည်းအဲ့လိုကိုလည်းလှုပ်ချင်နေရတခုဟုတ်နောက်နောက်ပဲအဆင်ပြေအဆင်ပြေတော့ပေါ်လာပြီပဲဆိုတော့လေတိုးစားတိတ်မလို့တော့ပေါ့ကျွန်တော် Facebook မှာတင်ထားသေးတယ်အလုံးညာလို့အတူတူစပြီးတွဲလို့ဖြစ်တယ်ပေါ့သိရမလားကျွန်တော်လည်းနောက်တစ်ခုကအဲ့လို social network နည်းအားနေတယ်Facebook လည်းတိတ်မတုံးပြဘူးအဲ့လိုဒီလိုမျိုး interview ပါလဲကျွန်တော်ကတိတ်မရှိဘူးတိတ်မတက်ဘူးအဲ့လိုဖြစ်နေတာရုပ်ရှင်ခိုင်းရင်တော့ပါတယ် interview ပါရင်အဲ့လို social ပါအားနေတော့မတိကြဘူးဟုတ်ဘယ်လိုပြောမလဲအရင်ကျင်တဲ့အားရတာပေါ့နော်အရင်ကျင်တဲ့ကိုလို့ကျင်တဲ့အရာလေးတွေပေါ့နော်ကိုလို့ကျင်တဲ့အရာလေးကိုတကယ်ကိုပေါ်လာပြီဖြစ်တယ်နော်ကိုတကယ်ဟိုကြူရတဲ့တေးဆောင်ကြီးလည်းဖြစ်တဲ့လူတွေအဲ့ဒါပြည့်လူတွေပေါ့နော်နောက်ကိုဒီမှာလည်းခုနကကိုဆရာကြီးဆန်လို့ဒါကိုဗလာလို့ဆိုရတဲ့ချင်းဒီပေါ့ဒီအကူတို့ရဲ့ဟာပေါ့နော်ဒီ PNO မှာသူတို့ကိုပြီးလို့ပေါ့နော်ဆက်စုပ်ဖို့မှတို့လို့ရှင်လဲအဲကိုကြည့်ဦးပေါ့နော်ဆရာကြီးတို့ဆိုတော့ဒီကဲဟိုဟွာကြီးတွေအဲဂျာထဲမှာကျွန်တော်ဒီလိုမျိုးဟိုအလုပ်လုပ်ရတယ်ဒီလိုမျိုးတွေရလက်တွေထွက်လာတဲ့ခါကျတော့ကျွန်တော်အရင်ဟိုတကယ်ပါကျင့်တဲ့ PD လည်းဖြစ်ရတယ်နောက်ဟို feedback တွေလည်းအကောင်းတဲ့အားလေးတွေပဲအကုန်ပြန်ကြားရတဲ့ခါကျတော့ကိုကြိုက်တာပေါ့ဗျပို့ပြီးတော့အားရတာပေါ့တွန်းအားလည်းဖြစ်စီတာပေါ့နော်နောက်သွားမယ်လမ်းတော့ကိုဒီဒီဟာလေးကလည်းတွန်းအားလည်းဖြစ်စီတာပေါ့အဲအဲ့လိုမျိုးလေးပဲပေါ့အရင်ဒါတာကိုထပ်ပြီးတော့လဲဒီကိုညီကိုတွေအကုန်လုံးကျွန်တော်သွားဖို့လဲထပ်ပြီးတော့လုပ်ဖို့တွေလဲရှိပါသေးတယ်ညာရင်အဲ့ခါကျရင်လဲအဲ့ခါကျရင်လဲဝင်ပြီးတော့အားပေးကြပါအောင်လို့လဲမင်းသားကြီးလည်းတော့ရှိသေးတယ်မင်းသားကြီးလည်းတော့ရိုက်ဖို့ရှိသေးတယ်ရိုက်ဖို့ရှိသေးတယ်ကျွန်တော် plan လေးရှိပါတယ်ကျွန်တော် plan လေးအများကြီးချတာလည်းရှိပါတယ်နော်အဲ့တော့ဒီမှာကြည့်လို့ရတယ်လည်းထပ်ပြီးတော့
လက်တလုံးကတော့ကိုဟိုဟာကိုရှက်ကြီး YouTube ပေါ့နော်ကိုရှက်ကြီး YouTube မှာလည်းရှက်ကြီးကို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  SHAKI ဟုတ် SHAKI ကိုရှက်ကြီး YouTube မှာလည်းဝင်ကြည့်လို့ရတယ်နော်အကိုရှက်ကြီး official page ဆိုတာလည်းရှိတယ် Facebook မှာပေါ့နော် official အဲ့ဒီ page မှာလည်းဝင်ကြည့်လို့ရပါတယ်အကိုကလက်ရှိအဲ့နှစ်ခုမှာပဲလက်တလုံးတင်ထားပါတယ်တခြားတော့ဘယ်မှာမှတော့တင်ထားတာမရှိသေးဘူးဟုတ်ပါဘူးကျွန်တော်တို့တွေဘာညာတော့ဘာရှင်းထားတော့တောင်းဆိုတာအကောင့်မှာတင်ထားပြီးတာရှိတယ်အဲ့ဒါလည်းတော့ရှိရပါတော့